အားလုံးပဲမင်္ဂလာပါရှင်ယူရန်ပါဒီနေ့ယူရန်ကတော့စမ်းကြောင်းမှာလာပြီးတော့အနားလာယူတာပါယူရန်ကတခါတလေအရန်အလုပ်များတဲ့အခါမျိုး pressure အရန်ပြီးတဲ့အခါမျိုးကြာရင်ဒီလိုမျိုးအပန်းလာဖြစ်ပါတယ်ဒီနေရာလေးอ่ะဆိုရင်ယူရန်အမြဲတမ်းလာနေကြနေရာလေးပေါ့နော်ကိုယ့်ရဲ့အပူတွေကိုသူများကိုလည်းမပြောပြချင်ဘူးအဲ့ဒီအတွက်ယူရန်ဒီလိုမျိုးတယောက်တည်းပဲ relax လုပ်ပါတယ်ဒီလိုမျိုးရေကြည်ကြည်လေးတွေကယူရန်ရဲ့စိတ်ကိုအေးချမ်းစေပါတယ်အနောက်ကလူကြီးကတော့ယူရန်ကိုအမြဲတမ်းပြောအောင်လုပ်ပေးတဲ့လူကြီးပါရေတွေကလေဘယ်လောက်ကြည်လဲဆိုတော့အထက်ထဲကငါးတိတိလေးရစမြင်ရတယ်အဲ့ဒါနဲ့ယူရန်တို့တောင်ပေါ်ကိုစိတ်ပြေလက်ပြောက်ဆိုင်ကပတ်မောင်းပါတယ်နေရအရန်ပူလို့မခံစားနိုင်ဘူးအဲ့တော့ယူရန်ကော်ဖီအေးတစ်ခွက်လောက်တော့ဝယ်တောက်လိုက်ပါတယ်ထုံးစံအတိုင်းကျမကိုလိုက်ပို့တဲ့လူကြီးကဗိုက်စားတယ်ဆိုတော့သူစားနေကြတိုဖူးကြော်ဆိုင်ကိုလာစားတာပါပုံမှန်ဆိုလို့ရှိရင်ဒီလိုတိုဖူးကြော်တွေကိုယူရန်ကနိုင်မားကတ်မှာပဲစားနေကြပါတော့ဒါပေမဲ့နိုင်မားကတ်ကတိုဖူးကြော်တွေကလေဒီလောက်မနန်ဘူးသိလားဒီဆိုင်ကတိုဖူးကြော်ကတော်ကိုနန်တာမခံစားနိုင်ဘူးဆိုင်ကအလုံးပိတ်ဆိုတော့လေအဲ့အနံ့အထဲထဲမှာလှိုက်နေတယ်သူကတော့သူစားချင်တာစားရတယ်ဆိုတော့ရန်ကုန်ပြောနေပါတယ်သူကတစ်ခါစားရင်နှစ်ပွဲစားပါတယ်အဲ့တော့သူ့ရဲ့နှစ်ပွဲရတစ်ပွဲကိုယူရနည်းနည်းမြည်ကြည့်လိုက်ပါတယ်တိုဖူးကြော်ကနန်းနေဆိုပေမဲ့လေသူ့ရဲ့ဒီတိုဖူးအသားလေးကျွတ်နေတာပဲသိလားဘလို့ကြော်ထားလဲမသိဘူးနိုင်မားကတ်မှာစားတဲ့အရသာနဲ့မတူဘူးအနံ့ပဲဆိုတာစားလို့အရန်ကောင်းတယ်သူ့ရဲ့အပေါ်ကွန်ကလေကျွတ်ကလေးနဲ့လေဟိုကူကီးလိုမျိုးပဲမွမွလေးသူကတော့ကျမကိုစားပုံစားနေတင်ပေးပါတယ်ထဲထဲမှာ sauce တွေစမ်းထားတယ်ပေါ့နော် ice sauce တွေနဲ့တို့ပြီးတော့စားခိုင်းတာပါဒီတတုံးလေးကိုပဲကျမစော့ပေါင်းများစွာနဲ့တို့ပြီးတော့စားခဲ့ရတယ်ပေါ့ရှင်သူတင်ပေးလို့တိုပူးကြော်ပေါ်မှာလေထည့်ပေးလိုက်တဲ့ခေါ်ပြီးချင်းတွေကလည်းအများကြီးပဲအောက်မှာလည်းမုံလာဦးချင်းအပေါ်ကခေါ်ပြီးချင်းစားလို့ကောင်းတဲ့ခေါ်ပြီးချင်းလဲစားလို့တောက်လို့ပြီးသွားပြီဆိုတော့ကျမတို့နှစ်ယောက်ဘိုက်ချောင်းလမ်းလျှောက်ပါတယ်နေဘူးထဲမှာနေပူတာကိုမခံစားနိုင်လို့ကုန်တိုက်ထဲဝင်ပြီးတော့ window shopping လုပ်ပါတယ်window shopping လုပ်ရတာခြေထောက်ညောင်းလာလို့နှစ်ယောက်သားရုပ်ရှင်ဝင်ကြည့်မယ်ဆိုပြီးတော့ရုပ်ရှင်ရုံရှိတဲ့နေရာကိုသွားနေတာပါဟိုးပေါ်ဆုံးတက်မှာပါကုန်တိုက်ရဲ့ pasta ယူရန်တို့ကြီးမဲ့ကားလေးကမိုက်ကယ်ဂျက်ဆန်ကားလေးပေါ့နော်ရုပ်ရှင်ရုံအဝင်ဝမှာဒီလို game set ကလေးထားပေးထားရပေါ့နော်ရုပ်ရှင်မစခင်ပြည့်တဲ့လူတွေဒီလိုမျိုး game set လေးနဲ့အရင်ဆော့လို့ရအောင်လုပ်ပေးထားတာပါကဲရုပ်ရှင်ကြည့်လိုက်ပါဦးမယ်ရှင်ရုပ်ရှင်ကြည့်ပြီးတော့ပြန်ယူရန်ပိုက်စာလို့ဟော့ပေါ့ဝင်စားလာပါ
ဘေးနားတယောက်ကတော့ထုံးစံတိုင်းဆိုင်ကယ်ကြီးကြည့်နေပါတယ်ယူရန်ဘိုက်ရမ်းစာနေတော့သူ့ကိုမစောင့်နိုင်တော့ကိုယ့်အကူပဲစားလိုက်ပါတယ်ယူရန်တို့နှစ်ယောက်မှလေအစားတောက်စားတဲ့အခါမျိုးကျရင်အိုက်တင်ခန္ဓာတွေပဲသိမ့်မရှိဘူးသူလှုပ်ရှားရှိနေယူရန်အရင်စားတယ်ယူရန်လှုပ်ရှားရှိနေသူ့အရင်စားတယ်သူ့ကိုစောင့်တာလို့ကိုယ့်ကိုစောင့်တာလို့မရှိဘူးအေးစေးပဲသူဆိုင်ကယ်နောက်စီးထောက်ဝယ်ဖို့အတွက်ကျမကိုရှင်းပြနေတာပေါ့ရှင်ဘယ်လိုအခြေအနေရှိရဲသူ့ရဲ့ဆိုင်ကယ်ကဘယ်လိုကောင်းတယ်ပေါ့တကယ်တော့လေယူရန်ကလေဆိုင်ကယ်အကြောင်းသူ့လောက်နိုင်ချွတ်မသိဘူးသူပြောတာပဲယူရန်နားထောင်နေတာသူတော်ကီဖုန်နေချိန်မှာယူရန်ကတော့သူ့အသားတွေသွားယူစားပါတယ်ဘိုက်ကအရန်စားနေတာအနက်တည်းကပဲပြားကြော်တစ်ခုပဲစားတာဆိုတော့လေယောက်ျားလေးတွေများလေသူတို့ကြိုက်တာဝယ်ရဖို့အရေးဘူးလေထမင်းမေ့ဟင်းမေ့မလီကြည်နေရဆိုင်ကယ်စားလို့တောက်လို့ပြီးသွားပြီဆိုတော့ယူရန်တော့အချိုတဲတဲ့ကဏ္ဍလေးပေါ့ရှင်ရေခမှုစားနေတာပါယူရန်ကကိုယ့်ရဲ့အပူတွေကိုသူများကိုပြောဖို့ထပ်ဖို့เนาะကိုယ့်အကိုဘယ်လိုမျိုးပြေလေအောင်ဖြည့်ရှင်းမလဲကိုယ့်စိတ်ကိုပေါ့เนาะဘယ်လိုမျိုး relax လုပ်မလဲအဲ့ဒါပဲယူရန်ကတွေးတယ်ပြီးတော့ဒီလိုမျိုး relax လုပ်ပြီးသွားပြီအနားယူပြီးသွားပြီစားချင်တာတွေစားပြီးသွားပြီဆိုလို့ရှိရင်လေနောက်နေ့ကျရင်ယူရန်ဖြစ်ထားတာတွေအကုန်လုံးမိလိုက်တယ်ပေါ့เนาะစိတ်အပြောင်းလေးတစ်ခုဖြစ်အောင်ပဲယူရန် relax လုပ်လိုက်တာပြီးသွားပြီဆိုလို့ရှိရင်ယူရန်နောက်နေ့ကျရင်တော့အကောင်းပဲအလုပ်အေးဆေးတည်တည်ချာချာပြန်လုပ်ပါတယ် relax လဲလုပ်ပြီးသွားပြီစားလို့တောက်လို့လဲပြီးသွားပြီဆိုတော့ယူရန်အိမ်ပြန်တော့မယ် bye bye